အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့အင်္ဂလိပ်စာသင်ခန်းစာဖြစ်တဲ့ noun အကြောင်းကိုပြောပြပေးသွားပါမယ် noun ဆိုတာ person place thing or idea တွေဖြစ်ကြပါတယ် noun လေးမျိုးရှိပါတယ် noun လေးမျိုးမှာ person ဆိုတာတော့ teacher ဆရာတွေလူဖြစ်တဲ့ဆရာတွေဆရာဝန်တွေ friends တကယ်ချင်းတွေ mother student ဒီဥစ္စာတွေက noun တွေပဲဖြစ်ပါတယ် place ဆိုတာကြတော့ school ရန်ကုန် Mandalay Part Home Store ဒါတွေကလည်းပဲ noun ပဲဖြစ်ပါတယ်အရာဝတ္ထုတွေဖြစ်တဲ့ book phone chair apple bed ဒါတွေကလည်း noun တွေပဲဖြစ်ပါတယ်နောက်ထပ်ထိတွေ့ကြိုင်လို့မရတဲ့ idea တွေဖြစ်တဲ့ love happiness freedom kindness friendship ဒီလေးမျိုးက noun တွေပဲဖြစ်ပါတယ်ဥပမာအနေနဲ့ My mother is a teacher ဒီစာကြောင်းမှာဆိုရင် mother က person ဖြစ်တဲ့ noun ဖြစ်ပါတယ် teacher ကလည်း person ဖြစ်တဲ့အတွက် noun ဖြစ်ပါတယ် We went to the market yesterday ဒီစာကြောင်းမှာဆိုရင် market ကတော့ place ဖြစ်တဲ့အတွက် noun ပဲဖြစ်ပါတယ် This is my favorite boat ကအရာဝတ္ထုဖြစ်တဲ့အတွက်noun ဖြစ်ပါတယ် happiness ကထိတွေ့ကြိုင်တယ်လို့များတဲ့အရာဖြစ်တဲ့အတွက် idea ဖြစ်တဲ့အတွက် noun ပဲဖြစ်ပါတယ် happiness is important in life noun လေးမျိုးရှိပါတယ် person place things idea တွေပဲဖြစ်ပါတယ်ဒီ noun တွေကို type မှာအမျိုးအစားတွေခွဲပါသေးတယ် common noun မှာဆိုရင်ယေဘုယျအနေနဲ့ခေါ်တဲ့နာမည်ဖြစ်တဲ့ boat city car fruit ဒီအရာတွေက common noun လို့ခေါ်ပါတယ် proper noun မှာဆိုရင်နာမည်သတ်မှတ်ပေးထားရပေါ့နော် John ရန်ကုန် Toyota Monday ဒီအရာတွေက proper noun ပဲဖြစ်ပါတယ် concrete noun မှာဆိုရင် table dog rain music ဒါတွေကို concrete noun လို့ခေါ်ပါတယ် abstract noun မှာဆိုရင်ထိတွေ့ကြိုင်တယ်လို့မရဘူးခံစားလို့ပဲရတယ် beauty fear joy truth ဒါတွေကို abstract noun လို့ခေါ်ပါတယ် countable noun မှာ apple ရှိမယ် boat car ရှိမယ် one apple two apple စသဖြင့်ပေါ့နော်ရည်တွက်လို့ရတယ်ကို countable noun လို့ခေါ်ပါတယ် uncountable noun ဆိုတာထိတွေ့ကြိုင်တယ်လို့ရတယ်ရည်တွက်လို့မရဘူး water meat rice information ဒါတွေကို uncountable noun လို့ခေါ်ပါတယ် collective noun မှာဆိုရင် tea family bus class ဒါတွေကို collective noun လို့ခေါ်ပါတယ်ဒီရောက်က doctor late beauty pencil class ဒီစာကြောင်းလေးစလုံးတွေကဘယ် noun မျိုးစားဖြစ်တယ်ဆိုတာအသိအောင် comment မိမှာရေးပေးခဲ့ပါ noun ခွဲခြားပြပေးခဲ့ပါနောက်ထပ် video တွေမှာဆက်လက်ပြီးသင်ကြားပေးသွားပါမယ်ခင်ဗျာကျေးဇူးတင်ပါတယ်